အားလုံးပဲမင်္ဂလာပါအင်္ဂလိပ်စာကိုအခြေခံမှစ၍လေ့လာလိုသူများအတွက် ABC အခြေခံအင်္ဂလိပ်စာသင်ခန်းစာများကို Victory Ground မှာပညာဒါနအဖြစ်မျှဝေအပ်ပါတယ်ဆရာတို့ရှိကသင်ခန်းစာမှာ noun be place ရှိကြောင်းကိုပြတဲ့အခြေခံဝါကျ၄မျိုးကိုအသေးစိတ်ရှင်းပြခဲ့ပြီးပါပြီဒီအခန်းမှာတော့ noun be place ရှိကြောင်းကိုပြတဲ့လာမေခွန်းပုံစံတွေရဲ့နောက် question and answer လာမေခွန်းနဲ့မေးတဲ့အခါမှာဖြေကြတဲ့ပုံစံတွေရဲ့ကိုဆရာတို့ဒီနေရာမှာလေ့လာမှတ်သားကြရမှာဖြစ်ပါတယ် noun be place ရှိကြောင်းကိုပြတဲ့လာမေခွန်းပုံစံတွေကိုဥစွာပထမဆရာတို့လေ့လာမှတ်သားကြည့်ကြရအောင်လာမေခွန်းပုံစံတွေကိုဆရာတို့ရေးဖွဲ့တိဆောက်တဲ့အခါမှာအခြေခံဝါကျ၄မျိုးတဲ့က number 3နဲ့ number 4ဟာမေခွန်းဖြစ်ပါတယ် number 3နဲ့ number 4ဟာရိုးရိုးမေခွန်းတနည်းပြောမယ်ဆိုရင်လာမေခွန်းဖြစ်ပါတယ်ပထမဆုံးယူနဲ့လေ့ကျင့်မယ်ယူနဲ့လေ့ကျင့်တဲ့အခါမှာမေခွန်းက are you and you are you မင်းရှိလား and you မင်းမရှိဘူးလားနောက်ကကွက်လက်ထဲမှာတင့်တော်တဲ့နေရာပြပုတ်ဒီကိုအစားထိုးလေ့ကျင့်သွားကြမယ် Are you in Yangon ခမည်းကရန်ကုန်မှာရှိလား and you in Yangon ခမည်းကရန်ကုန်မှာမရှိဘူးလားဒီတော့ရှိလားလို့မေးချင်ရင်3နဲ့မေးပါမရှိဘူးလားလို့မေးချင်ရင်တော့4နဲ့မေးပါ Are you in Thailand ခမည်းထိုင်းမှာရှိလား and you in Thailand ခမည်းထိုင်းမှာမရှိဘူးလားဒါကတော့လာမေးခွန်းနေဖြစ်ပါတယ်ဒီကွက်လက်လေးတွေထဲမှာအခြားနေရာပြတဲ့ပုတ်ကလေးတွေကိုအစားထိုးဆက်လက်ပြီးတော့လေ့ကျင့်မယ် Are you in the office ခမည်းရုံးခန်းထဲမှာရှိလား and you in the office ခမည်းရုံးခန်းထဲမှာမရှိဘူးလား Are you in front of her ခမည်းသူမရဲ့ရှေ့မှာရှိလား and you in front of her ခမည်းသူမရဲ့ရှေ့မှာမရှိဘူးလားဒါကလာမေးခွန်းပုံစံတွေဖြစ်ပါတယ် Are you at home ခမည်းအိမ်မှာရှိလားဗျ and you at home ခမည်းအိမ်မှာမရှိဘူးလား Are you at work ခမည်းအလုပ်မှာရှိလား and you at work ခမည်းအလုပ်မှာမရှိဘူးလား Are you near her ခမည်းသူမရဲ့အနားမှာရှိလား and you near her ခမည်းသူမရဲ့အနားမှာမရှိဘူးလား Are you beside her ခမည်းသူမရဲ့ဘေးမှာရှိလား and you beside her ခမည်းသူမရဲ့ဘေးမှာမရှိဘူးလားရှိလားလို့မေးချင်ရင် number 3နဲ့မေးရမယ်မရှိဘူးလားလို့မေးချင်ရင်တော့ number 4နဲ့မေးရပါတယ်နောက်ထပ်နေရာပြပုတ်ကလေးတွေကိုဒီ are you and you ဆိုတဲ့လာမေခွန်းလေးတွေနဲ့ဆက်လက်ပြီးတော့လေ့ကျင့်မယ်နောက်ကကွက်လက်လေးတွေထဲမှာနေရာပြတဲ့ပုတ်ကလေးတွေတင့်တော်သလိုအစားထိုးပြီးတော့လေ့ကျင့်သွားမယ် in the class Are you in the class and you in the class in the school Are you in the school and you in the school in the library Are you in the library and you in the library in the house Are you in the house and you
in the house, in the kitchen. Are you in the kitchen? Aren't you in the kitchen? In the car. Are you in the car? Aren't you in the car? In the park. Are you in the park? Aren't you in the park? In the restaurant. Are you in the restaurant? Aren't you in the restaurant? ဒါကတော့နေရာပြပုတ်ကလေးတွေကိုကွက်လက်လေးတွေထဲမှာတင်းတော်တယ်လို့အစားထိုးပြီးတော့ဆရာတို့လာမေကွန်းလေးတွေတိဆောက်လေ့ကျင့်လိုက်တာဖြစ်ပါတယ်ဒါကတော့ရှူနဲ့ဖြစ်ပါတယ်ဆရာတို့နောက်ထပ်ရှီနဲ့လာမေကွန်းတိဆောက်ပြီးတော့လေ့ကျင့်ကြမယ်ရှီနဲ့ဆိုရင်တော့ number 3က is she number 4က isn't she is she သူမရှိလား isn't she သူမရှိဘူးလားနောက်ကကွက်လက်လေးတွေထဲမှာနေရာပြတဲ့ပုတ်ကလေးတွေအစားထိုးလေ့ကျင့်မှာဖြစ်ပါတယ် Is she at home သူမအိမ်မှာရှိလား Isn't she at home သူမအိမ်မှာမရှိဘူးလား Is she at work သူမအလုပ်မှာရှိလား Isn't she at work သူမအလုပ်မှာမရှိဘူးလားရှိလားလို့မေးချင်ရင် number 3နဲ့မေးရမယ်မရှိဘူးလားလို့မေးချင်ရင်တော့ number 4နဲ့မေးရမှာဖြစ်ပါတယ်နောက်အခြားနေရာပြတဲ့စကားစုလေးတွေအစားထိုးပြီးတော့လေ့ကျင့်ကြည့်မယ် Is she near you သူမမင်းရဲ့အနားမှာရှိလား Isn't she near you သူမမင်းရဲ့အနားမှာမရှိဘူးလား Is she beside you သူမမင်းရဲ့ဘေးမှာရှိလား Isn't she beside you သူမမင်းရဲ့ဘေးမှာမရှိဘူးလား Is she with you သူမမင်းနဲ့အတူရှိလား Isn't she with you သူမမင်းနဲ့အတူမရှိဘူးလား Is she in your heart သူမမင်းရဲ့နှလုံးသားထဲမှာရှိလား Isn't she in your heart သူမမင်းရဲ့နှလုံးသားထဲမှာမရှိဘူးလား Now is she isn't she ဆိုတဲ့ဒီ she နဲ့လာမေကွန်းလေးတွေတိဆောက်ပြီးနောက်ကနေရာပြတဲ့တင့်တော်တဲ့နေရာပြပုတ်ကလေးတွေကိုအစားထိုးပြီးတော့ဆက်လက်လေ့ကျင့်ကြည့်ရအောင်မယ်ဆရာနဲ့အတူလေ့ကျင့်ကြမယ်ပထမဆုံး in the class နဲ့လေ့ကျင့်မယ် Is she in the class Isn't she in the class In the school Is she in the school Isn't she in the school In the library Is she in the library Isn't she in the library In the house Is she in the house Isn't she in the house In the kitchen Is she in the kitchen Isn't she in the kitchen In the car Is she in the car Isn't she in the car In the park Is she in the park Isn't she in the park In the restaurant Is she in the restaurant Isn't she in the restaurant ဒါကတော့ရှိချောင်းကိုမေးတဲ့လာမေကွန်ပုံစံတွေဖြစ်ပါတယ် Is she သူရှိလားဒါကရှိလားလို့မေးတဲ့မေကွန် Isn't she မရှိဘူးလားဒါကမရှိဘူးလားလို့မေးတဲ့မေကွန်မှာနောက်ကကွက်လက်လေးတွေထဲမှာကိုလိုချင်တဲ့ကိုပြောချင်တဲ့နေရာပြတဲ့စကားစုလေးတွေကိုတင့်တော်သလိုအစားထိုးပြီးတော့လေ့ကျင့်သွားလို့ရပါတယ်ဒါကတော့လေ့ကျင့်ခန်းသင်ခန်းစာဖြစ်တဲ့အတွက်ကြောင့်မို့လို့ကြိုးစားပြီးတော့လေ့ကျင့်ရမယ်လေ့ကျင့်ခန်းသင်ခန်းစာဖြစ်ပါတယ် Now ဒီ noun be place ရှိချောင်းကိုပြတဲ့အခန်းမှာရှိချောင်းကိုပြတဲ့လာမေခွန်းနဲ့အဲ့ဒီလာမေခွန်းနဲ့မေးတဲ့အခါမှာဖြေကြားတဲ့ပုံစံလေးကိုဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင် I နဲ့မေးရင် you အနေနဲ့ဖြေရပါတယ် you အနေနဲ့မေးရင် I နဲ့ဖြေရတယ် we နဲ့မေးရင်တော့ you အများနဲ့ဖြေရတယ်
you အများနဲ့မေးရင်တော့ we နဲ့ဖြေရပါတယ် he နဲ့မေးရင် he နဲ့ပဲဖြေရတယ် she နဲ့မေးရင် she နဲ့ပဲဖြေရတယ် it နဲ့မေးရင် it နဲ့ပဲဖြေရတယ် they နဲ့မေးရင် they နဲ့ပဲဖြေရပါတယ်ဒါကမေးပုံမေးနည်းဖြေပုံဖြေနည်းလေးပါရှေ့ကသင်ခန်းစာမှာတော့အသေးစိတ်ရှင်းပြခဲ့ပြီးပါပြီအခုအမေးနဲ့အဖြေကိုလေ့ကျင့်မယ် yes no နဲ့ဖြေလို့ရတာကတော့လာမေးခွန်းဖြစ်ပါတယ်လာမေးခွန်းမှာ2မျိုးရှိတယ် number 3ရဲ့ number 4ရဲ့ဒီတော့ဒီနေရာမှာတော့ you နဲ့ number 3နဲ့မေးတဲ့မေးခွန်းပုံစံနဲ့ပဲမေးသွားမယ်ဖြေတာကတော့ you နဲနဲ့မေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ I နဲ့ဖြေမယ် are you ခမညာရှိလားဒါကလာမေးခွန်းဖြစ်ပါတယ်ရှိတယ်ဆိုရင်တော့ yes I am ကျွန်တော်ကရှိတယ် no I am not ကျွန်တော်ကမရှိဘူးဒီတော့သူမေးတဲ့မေးခွန်းထဲမှာအဖြေဆိုတာရှိပြီးသားဖြစ်ပါတယ်ဒီတော့ကွက်လက်ကလေးတွေထဲမှာနေရာပြတဲ့စကားစုလေးတွေကိုအစားထိုးပြီးတော့ဆရာနဲ့အတူအခုလေ့ကျင့်ကြည့်ရအောင် Are you in the class ခမအတန်းထဲမှာရှိလား Yes I am in the class ကျွန်တော်အတန်းထဲမှာရှိပါတယ် No I am not in the class ကျွန်တော်ကအတန်းထဲမှာမရှိဘူးဗျ Yes I am ရှိတယ် No I am not မရှိဘူး Are you in Thailand ခမထိုင်းမှာရှိလား Yes I am in Thailand ဟုတ်ကဲ့ကျွန်တော်ထိုင်းမှာရှိပါတယ် No I am not in Thailand ကျွန်တော်ထိုင်းမှာမရှိပါဘူး Yes I am No I am not Are you at home ခမအိမ်မှာရှိလားဗျ Yes I am at home ဟုတ်ကဲ့ကျွန်တော်အိမ်မှာရှိပါတယ် No I am not at home ကျွန်တော်အိမ်မှာမရှိဘူးဗျ Yes I am ရှိတယ် No I am not မရှိဘူး Are you at work ခမအလုပ်မှာရှိလား Yes I am at work ဟုတ်ကဲ့ကျွန်တော်အလုပ်မှာရှိပါတယ် No I am not at work ကျွန်တော်အလုပ်မှာမရှိဘူးဗျ Yes I am ရှိတယ် No I am not မရှိဘူးနောက်ထပ်ဒီ are you ဆိုတဲ့လာမေးခွန်းနဲ့မေးပြီးတော့ဖြေကြားတဲ့ဖြေကြားနည်းလေးကိုဆက်ပြီးတော့လေ့ကျင့်မယ်ကွက်လက်ကလေးတွေထဲမှာနေရာပြတဲ့စကားစုလေးတွေအစားထိုးလေ့ကျင့်သွားမယ်ပထမဆုံး in the class Are you in the class ရှိတယ်ဆိုရင် Yes I am in the class မရှိဘူးဆိုရင်တော့ No I am not in the class Yes I am No I am not in the school Are you in the school Yes I am in the school No I am not in the school Yes I am No I am not in the library Are you in the library Yes I am in the library No I am not in the library Yes I am No I am not Are you in the house Yes I am in the house No I am not in the house Yes I am No I am not Are you in the kitchen Yes I am in the kitchen No I am not in the kitchen Yes I am No I am not Are you in the car Yes I am in the car No I am not in the car Yes I am No I am not Are you in the park Yes I am in the park No I am not in the park Yes I am No I am not Are you in the restaurant Yes I am in the restaurant No I am not in the restaurant Yes I am No I am not ဒီမှာမေးတဲ့သူက Are you ဆိုတဲ့ you အနေနဲ့မေးလို့မို့ဖြေတဲ့သူက Yes I am No I am not ဆိုပြီးတော့ I နဲ့ဖြေပါတယ် you အနေနဲ့မေးရင် I နဲ့ဖြေရပါတယ် Now
she နဲ့မေးကြည့်မယ်မေးခွန်းက number 3မေးခွန်းဖြစ်ပါတယ် is she သူမရှိလားမေးတာက she နဲ့မေးတာပါ she နဲ့မေးရင် she နဲ့ပဲပြန်ဖြေရပါတယ်ရှိတယ်ဆိုရင်တော့ yes she is သူမရှိတယ်မရှိဘူးဆိုရင်တော့ no she isn't သူမရှိဘူးနောက်မှကွက်လက်ကတော့သူမေးတဲ့နေရာကိုသူ့ရဲ့မေးခွန်းအတိုင်းကိုကဖြေလိုက်ရုံပါပဲအတူဖြေမယ်ဆိုရင်တော့ yes she is no she isn't ဒါလေးကိုဆက်ပြီးတော့လေ့ကျင့်မယ် is she in your heart သူမင်းရဲ့နှလုံးသားထဲမှာရှိလား yes she is in my heart သူမငါရဲ့နှလုံးသားထဲမှာရှိပါတယ် no she isn't in my heart သူမငါရဲ့နှလုံးသားထဲမှာမရှိဘူး yes she is ရှိတယ် no she isn't မရှိဘူး is she in your arms သူမမင်းရဲ့ရင်ခွင်မှာရှိလားဒီမှာတော့ arms ဆိုတာကတော့လက်မောင်းတင်းရဲ့လက်မောင်းမင်းရဲ့လက်မောင်းထဲမှာရှိလားဆိုတော့ဆိုလိုချင်တာကရင်ခွင်ထဲမှာရှိလားလို့ဆိုလိုချင်တာဖြစ်ပါတယ် is she in your arms သူမမင်းရဲ့ရင်ခွင်ထဲမှာရှိလား yes she is in my arms သူမငါရဲ့ရင်ခွင်ထဲမှာရှိတယ် no she isn't in my arms သူမငါရဲ့ရင်ခွင်ထဲမှာမရှိဘူး yes she is ရှိတယ် no she isn't မရှိဘူး is she near you သူမမင်းရဲ့အနားမှာရှိလား yes she is near me သူမငါရဲ့အနားမှာရှိပါတယ် no she isn't near me သူမငါရဲ့အနားမှာမရှိဘူး yes she is ရှိတယ် no she isn't မရှိဘူး is she with you သူမမင်းနဲ့အတူရှိလား yes she is with me သူမငါနဲ့အတူရှိတယ် no she isn't with me သူမငါနဲ့အတူမရှိဘူး yes she is ရှိတယ် no she isn't မရှိဘူးဒါကတော့ she နဲ့မေးတဲ့မေးခွန်းကို she နဲ့ပြန်ဖြေတဲ့ပုံစံဖြစ်ပါတယ်လာမေးခွန်းနဲ့မေးရင် yes no နဲ့ဖြေလို့ရပါတယ်လာမေးခွန်းဟာဆိုရင်3နဲ့4ဟာလာမေးခွန်းတွေဖြစ်ပါတယ်ဒီမှာတော့3နဲ့မေးပြီးတော့ဖြေတဲ့အဖြေပုံစံတွေဖြစ်ပါတယ်နောက်ထပ်ဒီ is she ဆိုတဲ့လာမေးခွန်းနဲ့မေးတဲ့ပုံစံလေးတွေကိုဆက်လက်ပြီးတော့ဖြေကြားတဲ့အဖြေပုံစံလေးတွေလေ့ကျင့်ကြည့်မယ်ကွက်လက်လေးတွေထဲမှာတင့်တော်တဲ့နေရာပြတဲ့စကားစုတွေကိုအစားထိုးလေ့ကျင့်သွားမယ်ပထမဆုံး in the class ဆိုတဲ့နေရာပြစကားစုလေးကိုအစားထိုးလေ့ကျင့်ရအောင် is he in the class yes she is in the class no she isn't in the class yes she is no she isn't is she in the school yes she is in the school no she isn't in the school yes she is no she isn't is she in the library yes she is in the library no she isn't in the library yes she is no she isn't is she in the house yes she is in the house no she isn't in the house yes she is no she isn't is she in the kitchen yes she is in the kitchen no she isn't in the kitchen yes she is no she isn't is she in the car yes she is in the car no she isn't in the car yes she is no she isn't is she in the park yes she is in the park no she isn't in the park yes she is no she isn't is she in the restaurant yes she is in the restaurant no she isn't in the restaurant
Yes she is No she isn't ဒါကတော့ she နဲ့လာမေခွန်းမေးပြီးတော့ she နဲ့ဖြေတဲ့အမေးအဖြေပုံစံတွေဖြစ်ပါတယ် Now it နဲ့မေးတဲ့မေးခွန်းပုံစံနဲ့အဖြေပုံစံကိုဆက်ပြီးတော့လေ့ကျင့်မယ် it ကတော့တတ်မဲ့အရာဝတ္ထုတွေနဲ့သုံးပါတယ်ဒီတော့ it နဲ့မေးရင် it နဲ့ပဲပြန်ဖြေရပါတယ်မေးခွန်းက number 3 is it အဲ့ဒါရှိလားတဲ့ရှိတယ်ဆိုရင်တော့ yet it is အဲ့ဒါရှိတယ်မရှိဘူးဆိုရင်တော့ no it isn't နောက်မှာတော့ကွက်လက်လေးတွေရှိတယ်အဲ့ကွက်လက်လေးတွေထဲမှာသူမေးတဲ့မေးခွန်းတွေကစကားစုနေရာပြတဲ့စကားစုတွေကိုအစားထိုးပြီးတော့ဖြေလိုက်ရုံပါပဲဒီတော့မေးခွန်းလေးကိုနားထောင်ပြီးတော့ဖြေရမှာဖြစ်ပါတယ်ဒီတော့ပထမဆုံးမေးခွန်းပုံစံလေးတိဆောက်ပြီးတော့မေးမယ်နောက်ဖြေကြမယ်အစားထိုးလေ့ကျင့်ကြရအောင် is it on the table အဲ့ဒါစပွဲပေါ်မှာရှိလားရှိတယ်ဆိုရင် yes it is on the table ဟုတ်ကဲ့အဲ့ဒါစပွဲပေါ်မှာရှိပါတယ် no it isn't on the table အဲ့ဒါစပွဲပေါ်မှာမရှိဘူးဗျ yes it is ရှိတယ် no it isn't မရှိဘူး is the book on the table စာအုပ်ကစပွဲပေါ်မှာရှိလား yes the book is on the table ဟုတ်ကဲ့စာအုပ်ကစပွဲပေါ်မှာရှိပါတယ် no the book isn't on the table စာအုပ်ကစပွဲပေါ်မှာမရှိဘူး yes it is no it isn't is the cat under the table ကြောင်ကစပွဲအောက်မှာရှိလား yes the cat is under the table ဟုတ်ကဲ့ကြောင်ကစပွဲအောက်မှာရှိပါတယ် no the cat isn't under the table ကြောင်ကစပွဲအောက်မှာမရှိဘူး yes it is ရှိတယ် no it isn't မရှိဘူး now are they နဲ့မေးမယ် are they သူတို့ရှိလားတဲ့ they နဲ့မေးတော့ they နဲ့ပဲပြန်ဖြေရပါတယ်ရှိတယ်ဆိုရင်တော့ yes they are ရှိတယ်မရှိဘူးဆိုရင် no they aren't မရှိဘူးဒီတော့သူ့ရဲ့မေးခွန်းတွေကနေရာပြတဲ့စကားစုလေးတွေကိုဖြေတဲ့အခါမှာကိုကယူပြီးတော့ဖြေလိုက်ရုံပါပဲရှိတယ်ဆိုရင်တော့ yes they are မရှိဘူးဆိုရင် no they aren't အဲ့တော့မေးကြည့်ဖြေကြည့်ရအောင် are they in the class သူတို့အတန်းထဲမှာရှိလား yes they are in the class ဟုတ်ကဲ့သူတို့အတန်းထဲမှာရှိပါတယ် no they aren't in the class သူတို့အတန်းထဲမှာမရှိဘူး yes they are ရှိတယ် no they aren't မရှိဘူး are they in Yangon သူတို့ရန်ကုန်မှာရှိလား yes they are in Yangon သူတို့ရန်ကုန်မှာရှိတယ် no they aren't in Yangon သူတို့ရန်ကုန်မှာမရှိဘူး yes they are no they aren't are they in Thailand သူတို့ထိုင်းနိုင်ငံမှာရှိလား yes they are in Thailand သူတို့ထိုင်းနိုင်ငံမှာရှိကြတယ် no they aren't in Thailand သူတို့ထိုင်းမှာမရှိကြဘူး yes they are no they aren't ဒီနေ့ဆရာတို့လေ့လာလိုက်တာက noun be place ရှိချောင်းကိုပြတဲ့အခန်းကိုလေ့လာနေတာဖြစ်ပါတယ် noun be place ရှိချောင်းကိုပြတဲ့အခန်းမှာဒီနေ့လေ့လာလိုက်တာကရှိချောင်းကိုပြတဲ့လာမေခွန်းပုံစံတွေရဲ့နောက်အဲ့ဒီလာမေခွန်းတွေနဲ့မေးလာတဲ့အခါမှာဖြေကြတဲ့အဖြေပုံစံတွေကိုလေ့ကျင့်ခန်းသင်ခန်းစာတွေအဖြစ်ဆရာတို့လေ့လာခဲ့တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အခုဆရာမျှဝေနေတဲ့ ABC အခြေခံအင်္ဂလိပ်စာပညာဒါနသင်ခန်းစာလေးတွေဟာအင်္ဂလိပ်စာကိုအခြေခံကနေစတင်လေ့လာနေသူတွေအတွက်တရောင်းတနေရာကနေပြီးတော့အထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်